ကျေလညိုချမှာဖြူချပိဒတိခရယအဲ့ဒီကောင်အရှက်သမားရဲ့လီညရရတဲ့ဒီအတိတ်ကိုဟိုက်တော့အစင်တော့လိုက်ကောင်းရင်းနဲ့ပစိုးကွင်းတိုင်းကမူဝီရှောက်လာလက်မပလင်းနဲ့လေးွက်တိုင်းနဲ့ဘူးမြင်တော့မျက်ကြည်သာကြည်ဝသွားတဲ့စီးဝါးရဲ့တမန်ငါကိုလောင်း ยาวๆๆมามีอจอช่องคงแน่จริงแลงาโกช่องกุยรีกะฮองคลีรีกะช่องตวยนี่นั่นเนตาตะตะมาแลงาโกเปียงงาเปลี่ยนลาบีเฮ้ๆ